အားလုံးပဲမင်္ဂလာပါကျွန်တော်အောင်ပြတော့ Electrical Knowledge Channel နဲ့ပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဆိုတော့ဒီနေ့ပြပြမယ့်အကြောင်းအရာလေးကဒီ TV ဘောက်ကိုဘယ်လိုမျိုးထပ်တိုးတက်ဆင်အသုံးပြုလို့ရမယ်ဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်အခုပြပြခဲ့တဲ့ Video Part 1 Part 2 Part 3ပေါ့နော်အခုဒီဟာက Part 4ပေါ့နော် Part 1မှာဆိုရင်ပစ္စည်းတစ်မျိုးကိုထည့်ပြီးတော့ဘယ်လိုမျိုးတက်ဆင်သုံးရမလဲဆိုတော့ပြပြထားပြီး Part 2မှာဆိုရင်လည်းပစ္စည်း2မျိုးကိုဘယ်လိုမျိုးတက်ဆင်သုံးဆွဲလို့ရမယ်ဆိုတော့ပြပြထားပြီး Part 3မှာဆိုရင်လည်းပစ္စည်း3မျိုးစလုံးကိုဘယ်လိုမျိုးထည့်သွင်းတက်ဆင်အသုံးပြုလို့ရလဲဆိုတော့ပြပြထားပြီးအခုဒီမှာ Part 4မှာဆိုရင်ဒီပစ္စည်း4မျိုးစလုံးကိုပေါ့နော်ဒီပစ္စည်း4မျိုးစလုံးကိုတစ်ခါတည်းထည့်ပြီးတော့ဘယ်လိုမျိုးတက်ဆင်ရမလဲဆိုတော့ဒီဗီဒီယိုမှာတက်ဆင်ပြပြပေးသွားမှာပေါ့နော်ဟုတ်ပြီကျွန်တော်အရင်ဆုံးဒီဗီဒီယိုကိုတက်ဆင်လိုက်မယ်တက်ဆင်ပြီးတော့မှရှင်းပြပါမယ်ဟုတ်ပြီဒါဆိုရင်အခုဒီမှာကျွန်တော်တက်ဆင်ပြီးသွားပြီပေါ့နော်တက်ဆင်ပြီးသွားပြီဆိုတော့ဒီဘယ်လိုပုံစံမျိုးလဲဆိုရင်ဒီမှာတူဖို့ရှိတယ် EPC လိုင်းဝင်မယ် EPC တော့ကနေ SVD လဲသွားမယ် chain breaker တွေကိုလည်းဝင်မယ်ဟုတ်ပြီနော် chain breaker နောက်တစ်လိုင်းဟာထပ်ဝင်ထားပြီဟုတ်ပြီနော် chain breaker အထွက်ကနေ RCCB ကိုဝင်မယ် RCCB အထွက်ကနေပြီးတော့ဘယ်လိုသွားမလဲဆိုတော့ဒီ V breaker ကိုသွားမယ်ဒီစိတ်ကပေါ့နော်ဒီစိတ်ကအထွက်ကနေပြီးတော့မှဒီဘက်1ပို့နဲ့ neutral bar ကိုသွားမယ်ဟုတ်ပြီနော်ဒါကတော့ကိုကြိုက်တဲ့ပုံစံထားပြီးတော့သုံးလို့ရတယ်ပေါ့နော်ဒါပေမဲ့ဒီပုံစံထားပြီးတော့သုံးမယ်ဆိုရင်ပို့ပြီးတော့အဆင်ပြေတယ် safe ဖြစ်တယ်ပေါ့နော်ဟုတ်ပြီဒါကိုမီးတင်ပြီးတော့ကျွန်တော်စမ်းပြမယ်ဟုတ်ပြီဒါဆိုရင်ဥဒမာ2ပို့တင်လိုက်ပြီဟုတ်နော်2ပို့ကထွက်မယ် SPD လည်းရောက်မယ်ဒီဘက် chain breaker လည်းရောက်မယ် chain breaker နဲ့အပေါ်ကိုတင်မယ်ထွက်မယ်ဟုတ်ပြီနောက်တဲ့ backup power တစ်လိုင်းသုံးခြင်းလဲဒီမှာရတယ်ပေါ့နော်အဲ့ဒါဘောပြန်တင်မယ်ဒီမှာရပြီဒါဆိုရင်ဒီ chain breaker တော့ကနေ RCB ကိုတွားမယ်ရောက်ပြီဟုတ်ပြီနော် RCB ကိုထွက်ပြီးရင်ဒီ V breaker ကိုရောက်ပြီဟုတ်ပြီနော်စိတ်ကတဲ့ကိုရောက်ပြီစိတ်ကအထွက်ကနေမှကျွန်တော်တို့ဒီမှာ1 volt စီကိုပြန်ထွက်တယ်ပေါ့နော် neutral တော့ neutral ပေါ့ဒါကတော့ ground up ပေါ့နော်ဒါကဒီပစ္စည်း၄မျိုးကိုထည့်ပြီးတော့ဘယ်လိုမျိုးတက်ဆင်အသုံးပြုရမလဲဆိုတော့ပြပြတာဒါကတော့ကိုကြိုက်တဲ့ပုံစံတက်ဆင်လို့ရတယ်ပေါ့နော်ဒီ၄မျိုးစုံသွားပြီဆိုလို့ရှိရင်တော့ဒီအိမ်ဒီမှာသုံးနေတဲ့ကျွန်တော်အိမ်မှာသုံးနေတဲ့ main box ခုံတို့ TV box တို့သုံးနေတဲ့ပစ္စည်းတွေကျွန်တော်အိမ်မှာလက်ရှိအသုံးပြုနေတဲ့ပစ္စည်းတွေအကုန်လုံးအတွက် safety လုံးဝဖြစ်သွားပြီပေါ့နော် safety အတွက်ကိုဒါကထပ်တိုးတက်ဆင်ပြီးတော့ပြပြတာပေါ့နော်ဒါလေးထည့်ပြီးတော့သုံးမယ်ဆိုရင်လည်းပို့ပြီးတော့အနေရကင်းပါတယ်ဒါက short circuit နဲ့ overload ကိုဖြုတ်ကြပေးမယ်ဟုတ်ပြီနော်ဒါက SPD မူဂျိုပြလို့ SAS ကားကနေ SAS 4 rate တွေဖြစ်လာတာကိုသူကကာကွယ်ပေးမယ်ဒါကတော့ chain breaker ပေါ့နော်နှစ်လိုင်းသုံးလို့ရမယ်ဒါကတော့ RCCB leakage ဖြစ်ရင်တက်လိုက်ရင်ဖြုတ်ချပေးမယ်ဟုတ်ပြီနော်ဒါက over voltage under voltage
over ကားတန်းတွေကိုသူကချိန်ပြီးတော့အလုပ်လုပ်ပေးမှာပေါ့နော်ဒါကတော့ one board တွေပေါ့နော်ဟုတ်ပြီကျွန်တော်အခုပြပြသွားတာလေးနားလည်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်